ဂျာမနီနိုင်ငံဘာလင်မြို့တောင်ဘက်ကွန်နစ်ဝက်စတာဟော့ဆင်မြို့ကနေအိမ်တစ်လုံးမှာမိသားစုဝင်၅ဦးရဲ့အလောင်းတွေကိုရဲတပ်ဖွဲ့ကဒီဇင်ဘာလ၄ရက်စနေနေ့ကတွေ့ရှိခဲ့ပါတယ်။ကလေး၃ဦးအပါအဝင်အလောင်း၅လောင်းမှာတနတ်နဲ့ဓာတ်ဓာရီတွေတွေ့ရှိခဲ့ရတယ်လို့တရားရုံးနဲ့ရဲတပ်ဖွဲ့ရဲ့ပူးတွဲထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လူသတ်မှုလို့ယူဆရတဲ့ဒီအမှုကိုကျွန်တော်တို့စတင်ဂိုင်တွင်နေပါပြီလို့ရဲဘတ်ပြောရေးဆိုခွင့်ရှိသူကဆိုပါတယ် အဆိုပါနေအိမ်မှာနေထိုင်သူတွေကိုမတွေ့ရတော့ကြောင်းတပ်ဆိုင်သူတူဦးကရဲတပ်ဖွဲ့ကိုဖုန်းဆက်တိုင်ပင်ပို့ခဲ့တာဖြစ်ပါတယ်အခင်ပြစ်နေအိမ်ကိုရဲတပ်ဖွဲ့ရောက်ရှိသွားချိန်မှာအတက်၄နှစ်၈နှစ်နဲ့၁၀နှစ်အရွယ်ကလေးသုံးဦးနဲ့အတက်၄၀အရွယ်တက်ကြီးပိုင်းနှစ်ဦးတို့တိတ်ဆုံနေတာကိုတွေ့ရှိခဲ့ပါတယ်အခင်ပြစ်နေရာကိုတာမြင့်အေရီးယားအဖြစ်သတ်မှတ်လိုက်ပြီးမှုခင်းစီးပညာကျွမ်းကျင်ထောက်လန်းရဲတွေကနေအိမ်ကိုပိုက်ဆိတ်တိုက်စစ်ဆေးခဲ့ကြပါတယ်စုံစမ်းထောက်လန်းမှုမှာ Brandenburg Mugen See Institute ကပညာရှင်တဦးလည်းပါဝင်အားဖြည့်ထားပါသေးတယ်။သက်ဆိုင်ရာကလူသတ်မှုနဲ့အမှုဖွင့်ပြီးစုံစမ်းထောက်လှမ်းမှုတွေလှုပ်ဆောင်နေပြီဖြစ်ပေမဲ့အသေးစိတ်အချက်အလက်တွေကိုတော့ထုတ်ပြန်ခြင်းမရှိသေးတဲ့ကြောင်း AFP သတင်းမှဖော်ပြပါရှိပါသေးတယ်။